别耽误地了。住了年多家里。မတော်ကျွန်တော်ကမင်းတန့်ဆိုတဲ့ကြပက်တဲ့ rap beat တွေလည်း music တစ်ပုဒ်ကိုဘယ်လိုတီးခဲ့လဲဆိုတာကိုပြန်ပြောပြမှာဖြစ်ပါတယ်။ Okay ဒါ project ဖြစ်ပါတယ်ဒီမှာတသက်ရဲ့စီထားတာပေါ့ဗျာ။ဒီဒါတော့ EQ ဆိုတဲ့ကောင်ခဏပေးလိုက်မယ်ဒီကောင် pattern 2 pattern 2မှာကျွန်တော် line တစ်ထိုင်တစ် line ရတာပါ။ trap bone ဒီ trap bone လေးက hip hop တော်များသုံးကြတယ်ဒီဘက်ကဘယ်ဘက်ကိုခွဲထားတယ်။ Bingo တာပေါ့အဲ့တန်ကိုထပ်ပြီးပို့ပြီးပိုက်သွားတခြား right back ကအတန်တစ်ခုတက်ထည့်ပါတယ် trap bone လေးရပဲ။ကလေးတဲ့ voice တောင်ပဲလို့ပြောရပါတယ်။ဒီအရပ်ပြင်ကျွန်တော် press ထည့်ပါတယ် press ကတော့ဒါပါ။ဒါပါဒါကျွန်တော် track ဒီမှာတော်တော်များများထည့်ပါတယ်။ OPP ဒီနှစ်ခုပေါင်းပါတယ်။ Now the line ကျွန်တော်ကဒါ snare ထည့်ပါတယ်။ဒီကျွန်တော် L ကနေ line ထည့်ပါတယ်။အဲ့ဒါပါလဲဆိုတော့ဒါလေးပဲ။တောင်းတောင်းတောင်း trap bone နဲ့ရပါပဲ။ကျွန်တော် trap bone နဲ့ပဲအများဆုံးအဖြစ်ယူတည်ရပါ။ခုနကကျွန်တော်ပြခဲ့တဲ့ဒီနိုင်ငံပေါ်မှာဒီလိုတက်ထွက်လာတယ်ဒါတော့ကျွန်တော် intro မှာဒီထိုင်နေတာပါ။အဲဒီကြောင့်ကျွန်တော် clap clap စတဲ့ပါဒီကောင် beat ဖြစ်တဲ့အတွက်ကြောင့်ဒီနောက်မှာ drop ပုံစံမျိုးမှာဖြစ်တဲ့ဒီကောင် beat ဒီကောင် clap ဖြစ်တဲ့ပုံစံဒါတွေက transition ပါဒီချင်းမှာအဲ့ကိုကြီးဦးစားပေးပြီးတည်ထားတာဖြစ်ပါတယ်။အားလုံးကြည့်လို့ရပါတယ်။ဒီဟာလေးပါ။ရူရူရူ။အဲ့လိုလို slide လေးဆွဲသွားတာပေါ့နော်။ဒီမှာလည်းဆွဲတယ်ဒီမှာလည်းဆွဲ။ဒါပေမဲ့ဒါလေးကိုအရင်ဆုံး intro မှာဖြတ်ထည့်လိုက်တာပေါ့နော်။ဒါကတော့ transition ပါ။ဟုတ်ပြီ။ပြီးရင်ဒီတော့ဒါ2အခုနပြထားပြီးသားဒီကောင်ကကျွန်တော် kick ပါ။အဲ့ kick ဆိုဗမာလိုပြောမယ်ဆို2ပေါ့ဗျာ။ဒါမှနားထောင်ကြည့်ပါ။အဲ့ဒီ2နေရာမှာကျွန်တော်နောက်ထပ်ချက်တော့တော့ဖြစ်နေကြဒီကောင်ကိုဒါဆိုရင် kick တယ်တည်ရံလေးပါရင်ပို့ပြီးတောင်းတော့အဲ့တည်ရံထည့်လိုက်တယ်။နားထောင်ကြည့်လို့ရရှင်းနားထောင်ကြည့်လို့ရတယ်။အဲ့ဒီကောင်တည်ရံမှာ kick ရတည်တယ်ပေါ့နော်။ဒီကောင်က kick 6တယ်နဲ့တောင်းပါပေါ့နော်။ပြီးရင်ဒီကောင်က tambourine tambourine ဆိုကျွန်တော်တို့ဆဲလဲတဲ့ပုံစံမျိုးလေးပေါ့ down down အဲအဲ့ဒါပို့မိုက်ပါပေးဒီကောင်ကခုနပြထားပြီးသားပါအဲထက်လာမယ့်ကောင်က open high hat ပါဒီကောင်က high hat အဲအဲ့ဒါလေးပြီးလို့ရှိရင်အဲဒီကောင်ခုနပြောတယ်ကျွန်တော်ပြောတဲ့8 way ပါဒီကောင်က6 6ကကြဒီကောင်က main lead ဒါလည်း trap bone နဲ့ရပါပဲအဲထဲမှာအများကြီးရှိပါတယ်အဲ့ဒါရေခုနကဒါလည်းစနေပါစနေကိုစနေရရှိမှလည်းကျွန်တော်သုံးတယ်နော်ဒီမှာအဲ့ဒါသုံးတယ်ပေးနှစ်ခုပေါင်းအတန်အတွက် club နဲ့ပေါင်းပုံပါလေမနက်ခုပေါ့တန်တော့ကဒါလည်း line ရတော့ဒါပါပဲဒါနည်းနည်းချင်းလေးကျွန်တော်မြောင်းအောင်တီးလို့ရပါတယ်ခါကြတော့ကျွန်တော်ဟို line တွေအများကြီးမဟုတ်ပဲနဲ့လေနည်းနည်းမြောင်းနဲ့တီးလို့ရပါတယ်အဲ့နေရာမှာတော့ဆရာကြတော့ GCC ကဆရာကြပါတယ် GCC ကိုကျွန်တော်တို့အများကြီးပို့ကောင်းတဲ့ music producer ဖြစ်ပါတယ်ဘလို့ဆို line နည်းနည်းလေးနဲ့ music ဘုတ်ကိုမြောင်းအောင်တီးကြရတယ်သူတွေပေါ့နော်အဲ့တော့အစနဲ့ပြန်နှောင်းကြည့်လိုက်မယ်နော် line ပေါင်းပေါင်းပြီဒီရဲ့ပုံစံပြောရတာတော့ကျွန်တော်ကဒီရှေ့ပိုင်းမှာဒီကောင်လေးပေါ့နော်အဲကျွန်တော်ပြမယ်ဒီကောင်ကအဲဒီကောင် intro ပါပင်ဒီကောင်ကကျွန်တော် drop အနေနဲ့ထားလို့လည်းရဒီကောင် crash တင်လို့ထားလို့ရတယ်ဒီကြားမှာကျတော့ကျွန်တော်ကအဲဒီ dive by ဒီ solo by မထဲတော့ဖြုတ်ပလိုက်တာပေါ့နော်ဖြုတ်ပလိုက်တော့ကျဒီနေရာမှာဆိုလွတ်သွားတယ်အဲဒီနေရာလေးကကျွန်တော်က rap ပြဆိုတော့ပင်ဒီလေအဲခုနရှေ့ရလို့ပြန်လာတယ်အဲဒါပေမဲ့ဒီအောက်မှာတော့ AOA ထည့်ထားတာပေါ့ပင်ကျွန်တော်ကလည်း transition ပြောင်းပြီး drop ပြန်တယ်အဲ့တော့ဒီ music ကကျွန်တော် channel မှာဒီတင်ထားပြီးသားဖြစ်ပါတယ်ဖက်တယ်ရပ်ဆိုခြင်းနဲ့ညီကူများတွားရောက် download ဆွဲလို့ရပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့တော့ပါပဲ